ရှင်ယောင်သုတေသနဌာနရဲ့ခွင့်ပြုချက်မရှိဘဲမကွေးတိုင်းဒေသကြီးအောင်လယ်မြို့နယ်မှာရှိတဲ့မြေရဲမြို့ဟောင်းကရှင်ယောင်လက်ရာစီးတီးတချို့ကိုလူရှင်တချို့ကခက်လက်ရာတွေနဲ့ပြန်လည်ပြုပြင်မှုတွေကိုတားမြစ်သွားမယ်လို့သိရပါဗျ။အောင်လယ်မြို့ရဲ့အရှိမြောက်ဖက်မိုးဖုံးကျေးရွာမှာတည်ရှိတဲ့မြေရဲမြို့ဟောင်းမှာရှိတဲ့ရှင်ယောင်စီးတီးတချို့ကိုလူရှင်တချို့ကအိမ်မက်အရလို့ဆိုပြီးစီးတီးအဟောင်းတွေကိုငုံကခက်အုပ်ချက်တွေနဲ့ပြုပြင်နေမှုတွေရှိနေပြီးဒေသခံတွေကလည်းအဲ့ဒီပြုပြင်မှုတွေကိုတားမြစ်စေဖို့လိုလားနေတာဖြစ်ပါတယ်။အဲ့ဒီပြုပြင်နေမှုတွေအတွက်ဌာနအနေနဲ့ခွင့်ပြုချက်ပေးမထားဘူးလို့မကွေးတိုင်းဒေသကြီးရှင်ယောင်သူတေသနာဦးစီးဌာနဒုတိယညွှန်ကြားရေးမှူးဦးစောလွင်ကအခုလိုပြောပါရစေ။မဆွေးနှားပါဘူးခင်ဗျာ။မဆွေးနှားပါဘူး။ကျွန်တော်တို့ကဒီအဲ့ဒီဘက်ကတော့ဟိုဟာကြီးကြတယ်ဟိုဟာလည်းမရှိဘူး။ဒီကျွန်တော်ကမကွေးတိုင်းမှာပဲတိုင်တာ哦။မကွေးတိုင်းရဲ့ဆက်ပြီးရဲ့ဘေးကတိုးရဲ့ဟိုဟာလည်းမရှိသေးဘူး။နေရတယ်ကျွန်တော်အဲ့ဒါတွေကကျွန်တော်တို့ရှိတာလျှောက်တာလည်းပြီး။မြေရဲမြို့ဟောင်းမှာပြိုပြက်နေတဲ့ရှင်းအောင်လက်ရာဈေးတော်များစွာတည်ရှိနေပြီးအရင်ကာလတွေကလည်းဈေးတချို့ကိုအလူရှင်တွေပြန်လည်ပြီးအခုခေတ်လက်ရာတွေနဲ့ပြန်လည်မုံမတ်မှုတွေပြုလုပ်ခဲ့လို့သမိုင်းအထောက်အထားတွေပျက်စီးသွားနိုင်စေတဲ့အတွက်ပြုပြင်မုံမတ်နေမှုတွေကိုဒေသခံတွေဘက်ကတားမြစ်စေလိုတာဖြစ်ပါတယ်။မြေရဲမြို့ဟောင်းဟာရှင်းမြန်မာမင်းတွေလက်ထက်ကခံတက်မြို့တစ်မြို့ဖြစ်ခဲ့ပြီးအင်္ဂလိပ်တို့နဲ့စစ်ဖြစ်ချိန်မှာမြို့ကျပြီးမြန်မာမျိုးဝင်စုခွာကစစ်တပ်ခန်းစားခဲ့ရတဲ့မြို့ပြက်တစ်ခုဖြစ်တယ်လို့သမိုင်းအထောက်အထားတွေအရသိရပါတယ်။လက်ရှိမြေရဲမြို့ဟောင်းမှာရှေးဟောင်းစေတံတွေအလေးတွေစင်းနုတော်တွေပတိစီတွေစားတဲ့ရှေးဟောင်းပစ္စည်းတွေကိုမကြာခဏတွေ့ရှိနေရတယ်လို့ဒေသခံတွေကပြောပါရယ်။